ပြည်သက်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသောမဲ့သတင်းကြောင်းရာလေးကတော့စာကြည့်ပေါင်းယောဂခန်းစားနေရတာကြောင့်တာလီကိုနူးမတရားလို့ဆိုပြီးငိုနေရှာတဲ့အစိုးရပြည်ပဟင်းရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပြည်သက်ကြည့်ရှင်အစိုးရပြည်ပဟင်းကတော့ပြည်သက်တွေရဲ့အပေးချစ်ခင်မှုကိုပြေဝရရှိထားတဲ့အစိုးရတယောက်ဖြစ်ပါတယ်ပြည်ပဟင်းရဲ့တချင်တွေကတော့ တခေတ်တခါကနေရာတိုင်းမှာကြားရတဲ့အထီကိုအောင်မြင်ခဲ့တဲ့တချင်တွေဖြစ်ခဲ့ပြီးအခုချိန်ထိလည်းအောင်မြင်မှုတွေရရှိနေဆဲပဲဖြစ်ပါတယ်။ဗီဗာဟင်းကတော့လက်ရှိမှာအိမ်အောင်တဲ့ဘွားကိုရောက်ရှိနေပြီးပထမဆုံးကိုဝင်လေးကိုလည်းထားရကောင်းမကြသေးခင်ကာလကမှတအားဦးလေးကိုမွေးဖွားခဲ့တာပဲဖြစ်ပါတယ်။ဒီနေ့လီမှာတော့ဗီဗာဟင်းရဲ့ခင်မွန်ကိုဝါကာကောင် ကိုယ်တိုင်ကနေမကောင်းဖြစ်နေပေမယ့်ဒါလေးကိုနိုးမတက်ရလို့မျက်ရည်ကျနေတဲ့ပြီးပါဟင်းရဲ့အချောင်းကိုပြပြလာခဲ့တာဖြစ်ပါတယ်။ကိုဝါကာကဒါလေးကိုငုံကြည့်ပြီးနိုးထိုင်တက်ရတော့ကြီးပေါင်းကပိုဆိုးလာတယ်။စေတိုးစေတောက်လဲလုတ်တယ်မသက်တာပါဘူး။ကလေးကိုနိုးအဝမတိုက်နိုင်မဲနိုးဘူးကူရတော့စိတ်မကောင်းဖြစ်ပြီးဖျားရှင်ခိုးရင်းနဲ့ငိုနေတယ်။ဒါလေးကလည်းသူ့အမေနိုးမဟုတ်တော့ငိုပြီးတ
ဒီကန်စိပြေဝါရှိတဲ့ပြပါဟင်းကတော့တာလီနဲ့အပြိုင်ကိုချစ်စရာကောင်းနေတာပဲဖြစ်ပါတယ်ရှင်။